ก็มาคุณน่ะเปล่าพี่ค่ะอีสันแล้วเลยสู้สิอ๋ออาม่าอีสันแล้วอยู่อาม่านี่มันไล่ขึ้นตาไปพี่มาสู้ดีเสร็จทุกหมาတော့กูมิ้งว่าย้ายมั้ยสู้อ่ะเนี่ยหกเนี่ยเปล่ามาเลยเดี๋ยวเจอมาไอ้ตะคู่ไม่เปล่าถ้าเปล่าอ่ะตัวอ่ะกูย้ายมั้ยสู้ย้ายกว่าบากระไดตาไปพี่กูก็แล้วเปล่าดีเนี่ยเนี่ยยังไล่ไม่มีบ่าวตัวที่ก็ไอ้อย่างมึงก็กูยงจีรู้ย้ายได้ดูอะหมาสู้อ่ะกูยงจีรู้ย้ายได้ดูว่าแต่ว่าเน
ဒီလိုလှုပ်လှုပ်နေတာမြင်ဘယ်လိုမှဖြစ်ဆရာလည်းချိန်နဲ့မှာပဲဒီဇလန်းလေးကကျွန်တော်လွန်ခဲ့ခုနှစ်လလောက်တည်းကစီစဉ်ထားပြောရရင်တော့ဒါ family drama လေးပေါ့နော် family drama လေးဆိုတော့ဒီကားထဲမှာမိသားစုဆိုတော့အများကြီးပါလာတာပေါ့နော်သားသမီးတွေရှိမယ်သားသမီးနဲ့ပတ်သက်တဲ့လူတွေရှိမယ်သားသမီးကမွေးလာတဲ့လူတွေရှိမယ်အဲဒါကြောင့် family ဖြစ်သွားတဲ့အတွက်အချင်းလူအက်တာတွေတအားများလာတယ်များလာတာပေါ့နော်ဒီထဲမှာမှအဲမိသားစုအရေးကြီးပေါ့နော်အဲ့ဒီအတွက်ဆိုတော့ဒါမိသားစုများသွားတဲ့သဘောပါပဲအတားကြီးများသွားတဲ့အော်အမကဟိုအခုနေ့ကခုနကဝင်လေအမပြောပြီးပါပြီအခုနေ့ကအိုက်တာအနေနဲ့ခုသာဖြစ်တယ်ခုကိုရိုက်ခဲ့တာတခါမှမပါဘူးဒါပထမဆုံးကားပေါ့နော်ဒီကားမရိုက်ခင်အဲ့ဟိုအစဟိုမျိုးကအစဒီရလေးဟိုကဖြစ်ခဲ့ဟိုကအမဟိုပေါ့နော်အခေါ်ရိုက်မယ်ဒါပေမဲ့လင်းစာနီစုံနဲ့မတူတဲ့သူတယောက်ဖြစ်အောင်ပေါ့နော်သူလောက်ပြီးမယ်ဆိုပြီးပြောတယ်အမကို shooting ကိုဒီတိုင်းပဲလာခဲ့လုံးဝကိုရဲ့စိတ်ကိုအရှင်းတန်ဆုံးပြအောင်လာခဲ့တန်တဲ့ဟာစီးမော်ရောက်လို့ရှိရင်ဒီ character တွေကိုဝင်အောင်တော့အကိုလုပ်ပေးမယ်လို့ပြောထားတဲ့အခါကျတော့အမကပေါ့နော်ကြည်လဲကျင်တတ်တယ်ပေါ့နော်အာဟိုပေါ့အကိုကိုပို့ပြီးတော့ပုံအပ်လိုက်တာပေါ့နော်ဒီကားတွေကတော့ပထမဆုံးတော့အရင်ရန်ရိုက်တဲ့ကားတွေကတော့မြမလေးဆိုမမြင်ဘူးလေအာမမြင်ပါဘူးမျက်မှန်ကြီးတက်ပေးလိုက်တော့မှမင်းတက်ပေးလိုက်တော့မှမြင်ဘူးမဟုတ်ပါဘူးအကိုကလည်းဒါကတော့ဘုရားဖြစ်ပါတယ်ရှင်းပါတယ်ဟိုဒီကထိုက်တာပေါ့နော်ဒီသားထဲမှာပါတဲ့ဇက်ကောင်ဇက်ကောင်နဲ့လိုက်တဲ့လူအကိုရိုက်ရတာဟုတ်ကဲ့ဟိုကတော့ကျွန်တော်ဒရိုက်တာတွေကိုကြီးစားတယ်ကျွန်တော်အဲ့ဒါပေါ့အော်ငါ့ကိုဒီလောက်တော့မှခင်နေတာမခေါ်ရလေဂျင်းဆိုတယ်ပုံတော့အကိုအဲ့လို feeling မျိုးရှိခဲ့ဘူးတယ်ကိုထိုက်တာဖြစ်လာတဲ့အချိန်ကျတော့အဲ့ feeling ကိုနားလေသွားတယ်ဟုတ်ကဲ့နားလေသွားတယ်ဘာဖြစ်လို့လဲဆိုတော့ဇက်ကောင်တကောင်ကိုသူနဲ့အလိုက်ဆုံးဖြစ်တဲ့လူပဲကိုမျက်စိတွေတမ်းမြင်တယ်အခုဒီကားဆိုရင်အကိုဇလန်းစဖတ်တယ်ညီမလေးဒီနေရာကိုညီမလေးကိုရိုက်မယ်ဆိုတာအစိုးကြီးတဲ့ဘလူးကိုမှမပြောရသေးမှသူ့အရင်ဆုံးစတယ်အဲ့လိုလေးဝမ်းသာပါဘာဖြစ်လို့လဲဆိုတော့အခုအိုက်တာနဲ့ပဲဟိုစုံဦးတာဒရိုက်တာအနေနဲ့ကျတော့မစုံတာမစုံဘူးပဲကိုမင်းကြီးရိုက်တဲ့ဒရိုက်တာကားတွေလည်းမင်းကကြည့်ဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ကို့အကိုရဲ့ဒရိုက်တာဇာတ်ကိုကတိပြီးတာအဲ့ဒီအတွက်ကြောင့်တကယ်လေဟိုပေါ့နော်ကိုမင်းကအမကိုအမဘလောက်ပဲဘလူးတွေဘာတွေပဲပဲကားတွေမှာဘလူးတွေလုံးလေလုံးလို့ပေါ့နော်ဒီကားမှာကိုမင်းကကိုယ်တိုင်အဲ့လိုမျိုးလေးပြောင်းမိမယ်ပေါ့ပါဘူးအမလည်းချိန်နေအာပေါ့နော်အာကိုလည်းအာပေါ့ကိုလည်းပုံယုံကြည်သွားတယ်ပေါ့နော်ကဲနောက်တော့တစ်ခုလေးပြောချင်တာပါဒါကတော့ feeling ပေါ့နော်ဒါအခုဖြစ်တဲ့ feeling ပေါ့အခုလင်းလင်းနဲ့အခုနဲ့ဖြစ်တဲ့ feeling အခုဆရာတို့တာတိရဟိုဘာဖြစ်လို့လဲဆိုတော့ဆရာသာရှိရင်ဒီအခုကမော်ဒမရီအခုဒါတာတယောက်နေနေဒါကမော်ဒမရီလိုက်တာတွေ့ဆရာလူဝဲပြည်ကျင်းနေမှာအဲ့အဲ့ဖီလင်းမှာဒါအခုမှဖြစ်တာပါဒါကျွန်တော်ရဲ့ဟိုဒါအမှုပညာမြေပညာဒါဆရာနဲ့စရတယ်တော့သူတို့အဖေကဆရာဥက္ကဉ္စုံနဲ့စရတယ်ကိုရောကားရဲ့တော့ဆိုမှလူတွေကလည်းရှိသေးတယ်ဟောအဲ့လိုပါအခုမှသူပြောနေတယ်ဒါအခု feel လဲဟောပါဖြစ်တယ်ဆရာတို့တတိယဆရာတကယ်လို့ဆရာသာရှိရင်ဒါဒီညီကိုမောင်နှမတွေဒီလိုရိုက်နေတာပြင်ဆရာအရန်ဟိုဘလို့ပဲဖြစ်ဖြစ်စီချမ်းတာမှာပေါ့နော်ဒီလိုအလုပ်လုပ်နေတဲ့ဆရာရန်ဝတ်တာမှာ feel လဲဟောအဲ့ feel လဲအခုမှခံစားရไอ้ฟิลเลมันผิดอ่ะโดนจ้ะครับวันตามาวะเนาะจีกูหมองหมาดิดิโลตู้เนี่ยตะเป็ดจนกูรู้ส่วนเองดอเสียเนี่ยตะเป็ดอิงนี่อิงนี่สรเอาเสียมีบลูไว้พี่จีกูหมองหมาดิดิโลเลิกๆเนี่ยมีบลูไว้พี่เสียแล้วจีแน่มาရှိတော့သူ့အားမထည့်နိုင်တာဟုတ်သူ့ဟာအားမဘာအားမမထည့်နိုင်ဘောနော်ဘာအားမမထည့်ပါနဲ့သူကဘလို့ပဲဖြစ်ဖြစ်ဒီဟာလေးကိုအကောင်းဆုံးဖြစ်အောင်ဟိုဘာလို့လဲဆိုတော့ဟိုတခြား
သူဒီပါလာရင်အခုပြစ်ချင်တဲ့ဟာမရမှာဆိုတော့အဲ့တော့ညီမဒီ shooting ကိုလာလို့ရှိရင်ပျော်ပျော်ရွှင်ရွှင်ဒါအခုကတော့ဒါကတော့ feeling ကဒါတတိယနဲ့ feeling ဟို shooting လာရင်တော့အခုကိုနဲ့ဒါအလာဘာတလာဘာတာစကားပြောမယ်ဒါကျက်စက်ကြောင်းဇလန်းကြောင်းပြောမယ်ဆိုတဲ့ဟာမျိုးလေးပေါ့နော်အဲ့လိုဒီပဲလာခဲ့အခုကျွန်တော်အခုအကုန်လုပ်ပြီးမှာအဲ့လိုသူတောင်းယူထားတာပေါ့အမငါကပြောသွားပြီအခုကအမနဲ့ရိုက်နေစီတာအမဘာဇက်တွေကိုပါနေလဲဘာမှမမင်းအခုဆိုရင်ရိုက်နေဆိုတော့ဘာဖြစ်လို့ဆိုတော့အခုကအမကိုမဟုတ်တာလည်းလုပ်မှာမဟုတ်ဘူးခုနအခုပြောနေလို့လည်းပေါ့နော်အမနဲ့လိုက်လို့ဒီဒါမျိုးလုပ်တဲ့အတွက်ကြောင့်အမကိုအခု 100% ယုံကြည်တော့အိမ်တော်ကြီးတော့အိမ်တော်ကြီးလည်းပါတယ်နောက်တော့မိသားစုအကြီးလည်းပါတော့ပေါ့နော်ဘယ်လိုနေလဲမြင်ရမလဲဆိုကားထွက်တော့မြင်ရမှာပဲအခုကြောင့်လည်းအခုပြောပြရတာနည်းနည်းလေးခက်တာပေါ့နော်အော်လင်းလင်းတို့ဆိုရင်လည်းခါတိုင်းမြင်နေကြပုံစံရောက်ပါတော့သူတို့တက်လည်းအခက်ခဲရှိပါတယ်။ဒပင်ကအစာမတူချင်းတာပုံစံလည်းမတူချင်းဘူးမိကခအစာချိန်နေတာပေါ့နော်အဲ့လိုမျိုးဟိုဒီစကားထဲမှာပါတဲ့ဇက်ကောင်အတိုင်းတယောက်ဖြစ်စီချင်တာဒါကတော့ကိုယ့်ရဲ့ကိုယ့်ရဲ့စိတ်တလားပေါ့ကိုလောက်ရမယ့်တာဝန်ပေါ့အဲ့ဒါပါပဲကျန်တဲ့ကတော့မရှိပါဘူးဘယ်မှာကွာခြားမှုရှိဟိုကနှစ်နာရီဆိုတော့နည်းနည်းပိုတက်တာဒီကောင်ကအော်ဘလုတ်ခေါမလဲတပိုင်းကိုတနာရီနီးဟောက်အပိုင်း20ဆိုတနာရီ20လောက်ရဲ့ဆိုတော့10ဆလောက်ဖြစ်သွားတော့10ဆလောက်ပို့ပြီးတော့အာယုံဆက်ရတယ်ပို့ပြီးရူးဆက်ရတာပေါ့နော်ဟိုနောက်တော့အိုက်တာများတဲ့အတွက်ပို့ဆိုးတာပေါ့အိုက်တာများတဲ့အတွက်အကုန်လုံးကဒီတဲမှာပါတဲ့အိုက်တာတွေအားလုံးကအော်အကိုကိုယုံကြည်လို့ရိုက်တယ်လူကြီးရယ်ဆိုတော့ကိုပတ်တာပို့ပြီးတောင်းကြည့်တော့အဲအခုနဟာလေးပါပဲအဲ့ဒါတော့အမတ်တရားအဖြစ်ဆုံးပဲဆိုတာပြောစရာတော့မလိုတော့ဘာဖြစ်လို့လဲဆိုတော့အခုတော့ငင်ကြီးတွေကမင်းသားစားလို့တည်းကဆရာအိမ်မှာသူချန်ထဲမှာနေခဲ့ရတာ哦အဲ့ဒါတွေကအမတ်ပြာသူတို့ဆိုစားတော့မရိုက်သေးဘူးဒါအခုတို့မင်းသားစားရွေးတော့အာမင်းသားမင်းသမီးလည်းမလုပ်သေးဘူးဘာမှတော့မလုပ်သေးခလေးပဲရှိသေးပါဘူးအဲ့အချိန်တည်းကအခုတို့တွေကအတူတူနေလာတဲ့မောင်နှမတွေအဲ့ဒါလေးကိုပါပဲဟောအခုတို့တွေဒီလိုအတူတူဒီအခုဒရိုက်တာတယောက်အနေနဲ့ပေါ့နော်ဆရာဒရိုက်တာကိုအဲ့ဒါတယောက်အနေနဲ့မြင်ရပူဝမ်းတောင်ပါပို့ပြီးတော့ညီကိုမောင်မကြီးလူတွေ့ရတော့ဝမ်းသာမှာ။အပါတိတော်တိမောင်မဟုတ်ဘူး။သူကသူကလည်းဆိုတာလေ။ဥစားပြပြရိုက်တာအကွာဗီဒီယိုပထမဦးဆုံးမူးနေမိမိကြီးလေးမတိမတ်တမအောင်နေလေ။အဲ့တော့တပြည့်အသေးကြည့်နေရတဲ့ဟာကိုတိတော်မှာလေအကွာ။ကျွန်တော်လင်းငယ်တွေကတော့ဝါဒနာပါဒါပေမဲ့သူကမတိကြောင်ဆောင်နေအောင်တော့အဲ့အချိန်တော့မပါချင်ဥစား။မပါချင်ဆောင်တော့အဲ့တုန်းကလည်းသူကငငယ်လေးတွေကတော့ဇမင်းအရှိကြီးပေါ့နော်။အဲ့လိုဒီတိုင်းပဲဒီတိုင်းပဲကပ်ပိန်ပိန်ပဲသူကတပြည့်အရှိကြီးနေဆိုတော့အဲ့မျိုးပုံစံလေးလေးကငကူလေးကဟိုတို့နေကပုံစံတစ်မျိုးထွက်တယ်သူကသူသူ့ရဲ့ပုံစံတော့ငါဘယ်ဆိုကြီးတဲ့တိကြီးသားတင်လို့လားကွာတင်တာပေါ့ဘာလို့လဲဆိုတော့သူဒီတော့ရောက်တာတော့မချစ်တို့ကြပုံစံတစ်မျိုးလေးမချစ်တို့ကြသူကတကယ်ကိုသူ့အမပေါ့နော်ချစ်ချစ်ဆိုပုံစံတစ်မျိုးသူကတကယ်ကိုဘယ်လိုခုံးမလဲသူတို့ကတရုပ်ဆောင်တစ်ခုအတွက်မွေးဖွားလာတဲ့လူလေးလိုပဲသူကအခုတော့မရိုက်တော့တအားနှမျိုးစရာကောင်းတယ်ဒါအခုတော့ပြောပြမိလေဒါသူ့စိတ်သူကတကယ်ကိုတရုပ်ဆောင်မွေးလာတဲ့လူကအဲ့လိုပဲမြင်တယ်သူကသူတို့တရုပ်ဆောင်တော့ကိုလိုကကြည့်ခဲ့ရတာအဲ့လိုလူမျိုးတွေပဲဟိုအဲ့လိုလူမျိုးတွေဆိုတော့သူကတော့ပြောစရာမလိုဘူးကိုတို့နေရာကျောသူ့ရဲ့ပုံစံလေးရောဘာရောမင်းသမီးဖြစ်မှာတည်းကပြီးတော့ရုပ်ရှင်နဲ့အရင်နီးစပ်တယ်ရုပ်ရှင်ချန်နယ်မှာဆိုတော့ဟိုကိုကတော့အဲ့လိုလည်းမဟုတ်ပါဘူးကလေးတွေကိုကိုလိုကဖြစ်စီခြင်းတိုင်းဖြစ်စုဖြစ်ဟိုလုတ်ခိုင်းလို့မရအောင်ဒါကလေးတွေရဲ့စိတ်ပဲသူ့ရဲ့စိတ်ပဲသူတို့လုတ်ခြင်းနဲ့ဆန္ဒရှိရင်ဖြစ်မှာပဲအဘိရောဇာတိုင်းဝိုင်းနေရှိတယ်။ကုညီပေးမဲ့လူရှိတယ်။တကယ်တမ်းသူတို့ဆန္ဒရှိတယ်။ဖြစ်မှာပဲ။သူတို့ရဲ့အဓိကဆန္ဒပဲ။သူတို့ဖြစ်ချင်တဲ့ဆန္ဒ၊သူတို့လုပ်ချင်တဲ့ဆန္ဒရှိဖို့အရေးကြီးဆုံးပဲ။အမကတော့ပြောပြီးခါးဇလန်လေးဆိုလို့ရှိရင်ဟိုအမဇလန်ကိုရေးရအမနဲ့မလိုက်ဖက်တာတွေဖြစ်မှာဆိုဒီဇက်တစ်ခုမှာတော့ကုမင်းကရိုက်မယ်ဆိုတာနဲ့ဟုတ်ကဲ့ပဲ။ကိုကပြောပါတယ်သူကပြောပါတယ်။အဲ့တစ်ခုမှပြောထားတာ။ပြောပါတယ်။သူကဟိုအကိုရိုက်မယ်ဆိုရင်ရိုက်ပါဘာကာရိုက်တာပဲဖြစ်ဖြစ်ကိုကလည်းပြောဒီနေရာနဲ့ရမ်းလိုက်လို့မမေးပါဘူးသူကဒီကအဲ့ဒါကြောင့်မလို့ပေါ့အကိုယုံကြည်လို့ရိုက်တဲ့လူတွေအများစုကအကိုယုံကြည်လို့ရိုက်တဲ့လူတွေပေါ့အမလည်းပေါ့နော်ဟိုခရိုင်းကားတွေနဲ့မတူတဲ့ပေါ့နော်အာခရိုင်းကားမှာတရုတ်ဆောင်နဲ့တရုတ်ဆောင်လင်းစာနေဆိုရင်မတူတဲ့တရုတ်ဆောင်မျိုးကိုအကိုကမလေးချင်းမျိုးအောင်လုပ်ပေးမှာအကိုကအကြက်အကောင်းမျိုးอ่ะเนาะတမီးကအကိုလုံးဝတကယ်ပုံအပ်ထားတယ်အဲ့ဒါကြောင့်အကိုပုံသွင်းတဲ့ဥစ္စာကိုလည်းတမီးအတက်နိုင်ဆုံးရအောင်ပေါ့နော်အားဆိုင်ပြီးတော့ကြိုးစားမှာဖြစ်တဲ့ကြောင်အချာချာကားတွေနဲ့တော့မတူဘဲနဲ့နည်းနည်းတော့တမှုထူပါလိမ့်မယ်လို့ထင်ပါတယ်ဟုတ်လို့ 100% တော့လူတယောက်ကိုပြောင်းလဲလို့တော့မရဘူးပေါ့နော်ဟုတ်ဘာဖြစ်လို့လဲဆိုတော့ဒီကာရိုက်တာထဲမှာပဲဖြစ်လာတဲ့ဟာလေးတစ်ခုပဲအကိုကပြောင်းလဲပေးချင်တာပေါ့ဟိုပထမလုံနေကြ item နေနဲ့မတူတဲ့ဒီကာရိုက်တာမှာလုံရမယ်ဟိုတစ်ခုပဲအကိုကပြောင်းလဲပေးချင်တာပေါ့ကျန်တဲ့ဟာတွေတော့မဟုတ်ပါဘူးဒါပေမဲ့လည်းအကောင်းဆုံးနှစ်ယောက်စလုံးစူးစမ်းပြီးပြောင်းလဲနိုင်မယ်လို့ယုံကြည်ပါတယ်